We are not even launched on any maro, so a tononia say, tononia ngade, tononia to say, tononia ngade bono, chenoru, all I bling, mini zombiare, era, lupician, amnesura, pepper, pito, bampipare, Maduino, chenoru, powerful miane, minia, zombianime, chenoru, kumnama soile, dilulipianime, caro, kumnama bore, era gobono, 34004. ပထမဆုံးအနေနဲ့ကျွန်တော်တို့ရှေ့ရကဘာနလီနှလုံးကိုဖြုတ်ပေးရမှာဖြစ်ပါတယ်ပြီးပြီးဆိုရင်တော့အဖုံးကိုကျွန်တော်ဝုတ်လေးလေးနဲ့တစ်ချက်ထောက်ပေးထားရမယ်ကဘာကိုဖြုတ်ပေးရမယ်ဒါဆိုရင်တော့ရေလုံးဒီမှာအငူတာပြားလေးကိုကျွန်တော်တို့ဖလင်းပြားကိုပေါ့နော်အရင်ဆုံးတန်ရှင်းပေးရမယ် တန်ရှင်းနေကျွန်တော်ဒီအန်ဂိုတာဖလင်းအားရှောင်းရှောင်းနေလာပေါ့နော်အဲရှောင်းမရှောင်းမှာတစ်ချက်ကြည့်ပေးရမယ်ဒီမှာဆိုရင်တော့ရှောင်းနေပြီးတော့ဆိုတော့34004အဲ့ဒါပြခြင်းဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီကောင်လေးကိုဖြုတ်မယ်ပြီးတော့ရင်ကျွန်တော်တန်ရှင်းလုပ်မယ်တန်ရှင်းလုပ်ပြီးတော့ရင်တော့အဲပြန်တက်ပေးရမယ်ပေါ့နော်ပြန်တက်တဲ့အချိန်မှာအဲကျွန်တော်ဒီတပည့်တဲ့လေးကိုသုံးမှာဖ
ဒီနေ့ငယ်၃နာရီရှိပါတယ်ပို့ခိုင်အောင်ဆိုပြီးတော့ကျွန်တော်ဖိုင်ယိုဒူလေးကိုနေ့ငယ်၃နာမျိုးလေးရှိတယ် ဒါတော့ကိုလိုအပ်လောက်လေးပေါ့နော်အနေငယ်ပပလေးလေးကိုကျွန်တော်တို့တပယ်လေးကပီယာမှာဖြစ်ပါတယ် ကေဘီဘီဆိုရင်တော့ကျွန်တော်စင်စာလေးကိုဒေချာလေးထည့်မယ်ပြီးွားရင်လုံးဝမလောက်တော့တဲ့အထိကျွန်တော်ဒေချာလေးချက်ပေးပါအဲတခါလေးကျွန်တော်ကဖိုင်ယိုဒူ22လောက်ထည့်တာမျိုးလေးရှိတယ်ပို့ပြီးတော့ခိုင်အောင်လို့ပေါ့နော်အဲအဲ့ဒီအစုံများလေးတွေပဲဘေးတွေကိုတော့မထိသေးပါနဲ့ကျွန်တော်စင်စာပတ်တဲ့နေရာတွေကိုတော့ဘာမှမဖြစ်ပါစေနဲ့ကျွန်တော်တန့်ရှင်းပြီးတော့ဒေချာလေးပြန်တက်ပေးပါပြီးရင်တော့ကျ
ဒါဆိုရင်တော့ကာဘာပြန်တက်လို့ရပါပြီ။ပြန်တက်ပြီးရင်တော့ကျွန်တော်တို့ပါဝါလေးပြန်ဆန်းကြည့်မယ်။ဒီအရကြတော့ကျွန်တော်တို့တကယ်လေးဂျန်ပြစ်တဲ့ခါမျိုးမှာကြတော့အဲဟက်ကတစ်ပတ်ကိုကပ်ပြီးတော့တန်းပြီးတော့အေရာပြတာမျိုးပေါ့နော်။ဒါဆိုရင်တော့ကျွန်တော်ကအခုပါဝါပွင့်ပြီးရောပြန်စမ်းနိုင်ဖြစ်ပါတယ်။ Okay ဒီအရာလေးဖြည့်ရှင်းရလွယ်ပါတယ်။ကျွန်တော်မသိတဲ့သူတွေအတွက်ဆိုရင်တော့ကျွန်တော်အကျိုးရှိမယ်ထင်ပါတယ်။ဒါကတော့ plan white ထုတ်တာ။နောက်ထပ်ကျွန်တော် color တွေရွှေ့ထုတ်ပြန်မယ်။အကယ်၍မှာကျွန်တော်တို့တက်တဲ့အချိန်မှာမခိုင်ခဲ့ဘူးဆိုရင်စွမ်းနာအန်ဂိုတာဖလင်ပေါ့နော်။အဲတက်တဲ့အချိန်မှာဒါမခိုင်ခဲ့ဘူးဆိုရင် error ပြန်ပြလာမျိုးရှိနိုင်တယ်။အဲ့ဒါကြောင့်တက်တဲ့ချိန်မှာကျွန်တော်ကတစ်ခါတလေကြရင် file 22ဆက်လောက်ထည့်ပြီးတော့ခံအောင်လုပ်တာမျိုးလည်းရှိတယ်။ဒါကတော့ video လုပ်ပြတာဖြစ်တဲ့အတွက်ကြောင့်အဲ table တိတ်လေးပဲတုံးမိထားတယ်။ share တစ်ခုရှုပ်ရင်းမှဆိုရင်လို့ပေါ့နော်။ကျွန်တော်တော့အနည်းငယ်လေးတော့တုံးမယ်။ Okay ဒါဆိုရင်တော့ကျွန်တော် color ထွက်လာပြီ။ကျွန်တော် video လေးကိုကြိုက်နေတတ်တယ်ဆိုရင်တော့ကျွန်တော်ရဲ့ channel ကို like and subscribe လေးနဲ့အပေးခဲ့ကြပါခင်ဗျာ။အားလုံးကျေးဇူးတင်ပါတယ်။